အမေရိကန်ကအတည်ပြုပြထန်လိုက်တဲ့မြို့သားကာကွယ်ရေးအက်ဥပဒေ NDAA 2023ဟာပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်နှောက်ယှက်အချုပ်အခြာအာဏာကိုထိပါးရရောက်ပြီးတော့အကြမ်းဖက်မှုကိုအားပေးရရောက်တယ်လို့စစ်ကောင်စီနိုင်ငံသားဌာနကဒီဇင်ဘာလ29ရက်နေ့ဒီကနေ့ထုတ်ပြန်ပါတယ်2023ဗန်နာရီနှစ်အတွက်အမျိုးသားကာကွယ်ရေးအက်ဥပဒေ National Defense Authorization Act NDAA ကိုဒီဇင်ဘာလ23ရက်နေ့မှာအမေရိကန်သမ္မတဂျိုးဘိုင်ဒန်ကလက်မှတ်ရေးထိုးအတည်ပြုပြဋ္ဌာန်းလိုက်တဲ့အပေါ်ကိုစစ်ကောင်စီကပြန်လည်တုံ့ပြန်လိုက်တာပါဒီဥပဒေမှာဘာမာအက်ဥပဒေကိုလည်းထည့်သွင်းထားပြီးတော့ NUG, CRPH, PDF နဲ့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေကိုလည်းအကူအညီပေးဖို့ထည့်သွင်းထားတာဖြစ်ပါတယ်စစ်ကောင်စီကတော့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးရန်တရား IMM ကိုအမေရိကန်ရဲ့ငွေကြေးထောက်ပံ့မှုအပေါ်ကန့်ကွက်ကြောင်းနဲ့တဟာကလပ်သမဂ္ဂဘရင်ယန်ဆာလန်နဲ့တန်တမန်ဆက်ဆံရေးဆိုင်ရာ Vienna Convention ရဲ့ပြဋ္ဌာန်းချက်တွေကိုချိုးဖောက်တာဖြစ်တယ်လို့ပြင်းထန်စွာကန့်ကွက်ကြောင်းတန်တမန်ဆာကိုမြန်မာတန်ယုံဝါရှင်တန်မြို့ကနေတစေပေးပို့ခဲ့တယ်လို့ဆိုထားပါတယ်။မြို့သားညွေရဲ့အဆိုအရကတော့ NDAA ဥပဒေအရရလာနိုင်စရာရှိတဲ့အကူအညီတွေကိုမဟာမိတ်တိုင်းဒေသအဖွဲ့တွေရဲဖက်အဖွဲ့တွေနဲ့ပူးပေါင်းပြီးမြန်မာပြည်သူတွေကိုအမြန်ဆုံးကူညီနိုင်အောင်စီစဉ်သွားမယ်လို့ပြောဆိုထားပါရှင်။လက်ရှိ2023ခုနှစ်စောင်းတိနယ်ဘဲပေါ်ချိန်မှာဘဲစင်းနှုံးတွေကျဆင်းလာတယ်လို့ပြည်ရင်းဘဲကုံတွေစီကနေသိရပါတယ်။မြန်မာနိုင်ငံရဲ့အဓိကပို့ကုန်ဘဲတွေဖြစ်တဲ့မက်ဘဲနဲ့ဘဲစင်းကုံဘဲတွေဟာဆိုရင်ပြည်ရင်းလက်ကျန်များနေပြီးတော့စောင်းဆိုင်ဘဲအစ်စ်တွေလည်းဈေးကွက်ထဲမှာဝင်လာနေတဲ့အတွက်ကြောင့်ဈေးနှုံးကျဆင်းနေတာဖြစ်တယ်လို့ကုံတွေကဆိုပါတယ်။ရန်ကုန်ပြည်နယ်ကုန်စည်ဈေးနှုံးအရဆိုရင်မက်ဘဲဈေးနှုံးကပြီးခဲ့တဲ့ဒီဇင်ဘာလဒုတိယပတ်ကမှတဒံကို18သိန်းအထက်အထိကိုရှိခဲ့ပြီးလက်ရှိမှာတော့18သိန်း2000အထက်မှာအယောင်းဝယ်ဖြစ်နေပါဗျ။ပဲစင်းကုန်ဈေးကလည်းပြီးခဲ့တဲ့ဒီဇင်ဘာလအစမ်းပိုင်းကတဒံကို19သိန်းအထက်ထိရှိခဲ့ပေမဲ့အခုတော့တဒံကို18သိန်း4000ကျော်ပေါက်ဈေးရှိနေပါဗျ။နောက်ထပ်ပြည်ပပို့ကုန်ပဲတစ်မျိုးဖြစ်တဲ့ပဲဒီစင်းဈေးကလည်းတရုတ်ပါဝင်ပြည်ပဝယ်လက်အဝယ်နေနေတဲ့အတွက်ကြောင့်ဈေးအေးနေပြီးတော့လက်တလုံးမှာတော့သုံးတင်ဝင်းတိတ်ကို3သိန်း1000ကနေပြီးတော့3,400တွင်းမှာပဲအယောင်းဝယ်ဖြစ်နေတယ်လို့မန္တလေးကုန်စည်တိုင်ဈေးကွက်တွင်းကနေသိရပါတယ်ရှင်။စကိုင်းတိုင်းပုတလီမြို့နယ်အုတ်ဖို့ကြီးရွာအနီးမှာဒီဇင်ဘာလ26ရက်နေ့ညနေ3နာရီလောက်ကတိုက်ပွဲဖြစ်ပွားခဲ့တယ်လို့ဒေသခံပြည်သူကကွယ်အဖွဲ့တွေစီကနေသိရပါတယ်။စစ်ကောင်စီတပ်တွေဟာပုတလီမြို့နယ်စကန်းကစစ်ကြောင်းတစ်ချောင်းနဲ့စိုက်ပြင်းရဲစကန်းကစစ်ကြောင်းတစ်ချောင်းစုစုပေါင်းစစ်ကြောင်းနှစ်ကြောင်းနဲ့ဒေသခံပြည်သူကာကွယ်အဖွဲ့တွေနဲ့တိုက်ပွဲဖြစ်ပွားခဲ့တာလို့သိရပါတယ်။အခုတိုက်ပွဲကိုတော့ဘုဒ္ဓလင်မြို့နယ်ပြည်သူကာကွယ်အဖွဲ့တပ်ရင်းများ Local PDF အဖွဲ့ပေါင်းစုံနဲ့တိုက်ပွဲဖြစ်ပွားခဲ့တာလို့သိရပါတယ်ရှင်။စကိုင်းတိုင်းချောင်းမြို့နယ်မှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်တပ်တို့တိုက်ပွဲဖြစ်ပွားနေတဲ့အတွက်ကြောင့်ဒေသခံပြည်သူတွေနေရက်စွန့်ခွာထွက်ပြေးတိမ်းရှောင်နေရကြောင်းသိရပါတယ်။ကန်ကြီးကုန်းရွာအနားမှာစစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်တပ်တို့ဒီဇင်ဘာလ25ရက်နေ့မနက်ပိုင်းကစတင်ပြီးတော့တိုက်ပွဲဖြစ်ပွားနေတဲ့အတွက်ကြောင့်အနီးနားဝန်းကျင်ကြေးရွာတွေကဒေသခံပြည်သူ2000ကျော်ဟာနေရက်စွန့်ခွာဘေးလွတ်ရာကိုထွက်ပြေးတိမ်းရှောင်နေရကြောင်းဒေသခံတွေစီကနေသိရပါဗျ။စစ်ကောင်စီတပ်နဲ့ဒေသခံပြည်သူကာကွယ်တပ်တို့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တဲ့အတွက်ကြောင့်ကန်ကြီးကုန်းစီပကံရွှေကူငွေသာကုန်းသာအမြင့်တောချောင်းလေးငကားပူစတဲ့ကြေးရွာတွေကဒေသခံပြည်သူတွေဘေးလွတ်ရာကိုရှောင်တိမ်းထွက်ပြေးနေကြရတာဖြစ်ပါတယ်။ချောင်းမြို့နယ်မှာပြီးခဲ့တဲ့အောက်တိုဘာလကမန်ချိုမထီတာနှလုံးတင်စင်ပြေစတဲ့ကြေးရွာတွေကိုစစ်ကောင်စီတပ်ကမီးရှို့ခဲ့တဲ့အတွက်ကြောင့်အင်ဂျီ300ကျော်မီးလောင်ပျက်စီးခဲ့ပါသေးတယ်ရှင်။အာနာသိန်းစစ်ကောင်စီကဆွဲဆိုထားတဲ့ရဟတ်ရည်နဲ့ပတ်သက်တဲ့အကြမ်းအမှုတွေအတွက်နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်တို့ကိုဒီဇင်ဘာလ26ရက်နေ့ကနေပြည်တော်အချုပ်ထောင်မှာရှိတဲ့အထူးသီးသန့်တရားရုံးမှာစစ်ဆေးခဲ့တယ်လို့တရားဝင်နယ်နီးစပ်တဲ့အတိုင်းဝန်းကနေသိရပါဗျ။ရဟယင်းနဲ့ပတ်သက်တဲ့ငါးမှုလုံးအတွက်မနေ့ကယုံကျိမ်းမှာနှစ်ဖက်လုံးကအပိသက်လျှောက်လဲချက်ပေးခဲ့ပြီးတော့လာမယ့်30ရက်နေ့မှာအမိန့်ချဖို့တရားရုံးကပြန်ပြီးတော့ချိန်ဆခဲ့တယ်လို့ပြောပါရယ်ရဟယင်းဝယ်ယူတာငှားတာပြုပြင်ထိန်းသိမ်းတာတွေဟာသဘာဝဘေးရနေရကာကွယ်ရေးအတွက်ဖြစ်ပြီးတော့ NLD အစိုးရလက်ထက်မှာအမျိုးသားသဘာဝဘေးရနေရဆိုင်ရာစီမံခန့်ခွဲမှုကော်မတီဥက္ကဋ္ဌတာဝန်ပါယူခဲ့ရတဲ့ဒုတိယသမ္မတဖြစ်တဲ့ဦးဟန်ရီဗန်ထရီယူကပြီးခဲ့တဲ့ယုံကျေးမှာဆွဲဆိုထားတဲ့အမှုတွေနဲ့ပတ်သက်ပြီးတော့လုံထုံးလုံနီးတွေစီမင်းစည်းကမ်းတွေနဲ့အညီဆောင်ရွက်ထားတယ်ဆိုတဲ့အကြောင်းထွက်ဆိုထားပါတယ်။ဆွဆွဲခံရသူတွေဖြစ်တဲ့နိုင်ငံတော်သမ္မတဦးဝင်းမြင့်နဲ့နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်ဆန်းစုကြည်တို့ကတော့လုံထုံးလုံနီးတွေနဲ့အညီပဲဆောင်ရွက်ဖို့ညွှန်ကြားခဲ့တယ်လို့ထွက်ဆိုထားပါတယ်ရှင်။စကိုင်းတိုင်းရွှေဘိုခရိုင်ကပ်မလူမြို့နယ်ဂါကလော်ရွာကိုစစ်တပ်ကဒီဇင်ဘာလ23ရက်နေ့မှာဝင်ရောက်ပြီးတော့ကြေးရွာသားတအူးကိုတပ်ဖြတ်ထားခဲ့တဲ့ရုပ်အလောင်းကိုဒီဇင်ဘာလ26ရက်နေ့ညနေပိုင်းကတွေ့ရှိခဲ့တယ်လို့ဒေသခံတွေကပြောပါရယ်
အဲဒီဆေးအုပ်စုဟာဒီဇင်ဘာလ18ရက်နေ့ကတကြိမ်ကြေးဝါတွင်ကိုဝင်ရောက်မိရှုခဲ့ပြီးအခုတကြိမ်ဟာဒုတိယကြိမ်ဖြစ်တယ်လို့ဆိုပါတယ်။ကားကလော်ရွာကိုနှစ်ကြိမ်စီးနင်းမိရှုတဲ့စစ်တပ်ဟာခမရတရင်368နဲ့ဒေသခံပြူစောထီတွေဖြစ်တယ်လို့ဒေသခံတွေကပြောပါတယ်။ကားကလော်ရွာကိုမိရှုခဲ့တဲ့စစ်ကောင်စီတပ်ဟာဒီဇင်ဘာလ29ရက်နေ့မှာစင်းချောင်းအနီးရောက်ရှိနေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ရဲ့နှစ်ကြိမ်မိရှုခံထားရတဲ့ကားကလော်ရွာဟာအင်ဂျီ1000ကျော်ရှိတဲ့ကြေးရွာတစ်ရွာဖြစ်တယ်လို့သိရပါတယ်ရှင်။မကွေးတိုင်းထီလင်းမြို့နယ်မှာဒီဇင်ဘာလ26ရက်နေ့ညနေပိုင်းနဲ့ညပိုင်းတွေမှာစစ်ကောင်စီစစ်ကြောင်းကမိရှုဖြက်စီလို့နေအိမ်၅လုံးမိလောင်ဆုံးရှုံးခဲ့ရတယ်လို့ဒေသခံတွေစီကနေသိရပါဗျ။အဲ့ဒီကြေးရွာကိုတော့လက်နက်ကြီးလက်နက်ငယ်တွေနဲ့ပစ်ခတ်ဝင်ရောက်လာပြီးတော့ညနေပိုင်းမှာဝက်သက်တောင်ရွာကနေအိမ်၃လုံးကိုမိရှုဖြက်စီပြီးတော့ညပိုင်းမှာတော့ဝက်သက်အရှိပြင်ရွာကနေအိမ်၄လုံးကိုမိရှုဖြက်စီခဲ့ကြတယ်လို့ဝက်သက်တောင်ရွာဒေသခံတယောက်က TVB ကိုပြောပါဗျ။အဲ့ဒီစစ်ကြောင်းဟာထီလင်းမြို့ရွှေထီခမ်းမကနေပြီးတော့အင်အား60လောက်နဲ့ဒီဇင်ဘာလ24ရက်နေ့မနက်4နာရီလောက်မှာစတင်ထွက်ခွာလာရလို့ဒေသကာကွယ်တပ်ဖွဲ့တွေကတတိပေးလို့ကြေးရွာ9ရွာလောက်ကဒေသခံပြည်သူ2000ကျော်လောက်ကဗီလူရနေရာတွေကိုထွက်ပြေးတင်းရှောင်ခဲ့ကြရလို့ဆိုပါတယ်။ဘကုန်းမြို့နယ်အင်းတကော်မြို့မှာဒီကနေ့မနက်ပိုင်းကဆိုင်ကယ်ကိုရှောင်အားနေရက်ထားတဲ့22ဘိန်းရှင်ကိုခီးတဲ့တင်းရှင်တစည်းကနေဝင်တိုက်ခဲ့ရမှာတော့နှစ်ဦးသေဆုံးပြီးနှစ်ဦးထဏ်ရာရရှိခဲ့တယ်လို့ဒေသခံတွေစီကနေသိရပါတယ်။အင်းတကော်မြို့တာယာရေးကြေးဝါအနီးမှာဒီကနေ့မနက်7နာရီခွဲကကဘာကျော်ခီးတဲ့တင်းရင်ဟာဆိုင်ကယ်တစ်စီးကိုရှောင်ရွာကနေပြီးတော့ရက်ထားတဲ့22ဘိန်းရင်ကိုတိုက်မိပြီးရင်မောင်းနဲ့ရင်နှောင်းလိုက်ဒေဆုံးပြီးတော့ခီးတဲ့နှစ်ဦးဒဏ်ရာရရှိခဲ့တယ်လို့ကြေးဝါနေသူတူက DBB ကိုပြောပါရယ်ဒေဆုံးသူနဲ့ဒဏ်ရာရရှိသူတွေကိုရွှေစင်လူမှုကွန်ရက်အသင်းကလူနာတင်ရင်နဲ့ဗကုမြို့နယ်စည်ယုံကိုပို့ဆောင်ပေးခဲ့တယ်လို့အုပ်ချုပ်ရေးနဲ့နှိစက်သူတူက DBB ကိုပြောပါရယ်အဆိုတော့ကင်စာတင်မောရဲ့ဇာပနာကိုဒီဇင်ဘာလ29ရက်နေ့ထိမင်းသုတ်တံမှာပြုလုပ်ခဲ့ပါတယ်။ Antibiotic Ban ကဆိုတော့တူဖြစ်တဲ့ကင်စာတင်မောဟာဒီဇင်ဘာလ25ရက်နေ့ခရစ်စမတ်နေ့ကခရစ်တော်မှာအိပ်ပျော်ခဲ့တာဖြစ်ပါတယ်။အဆိုတော့ကင်စာတင်မောဟာရှင်ဆေးခြေောက်အတငါမျက်နှာသူတို့ထွက်လာပြီးဆိုတဲ့အလပန်လေးခွေထွက်ရှိပြီးရဲ့နောက်မှာဇလိတ်အာကာသပြတိုက်ဂျိုသားလူသားစတဲ့တခြင်းတွေမှာသူပြိသက်တွေကြောင့်မှနာမည်ကျော်ခဲ့ပါတယ်။ပြီးခဲ့တဲ့ဒီဇင်ဘာလ3ရက်နေ့ကရန်ကုန်မြို့ Goethe Institute မြန်မာမှာလည်း Acoustic Performance ပြုလုပ်ခဲ့ပါသေးတယ်ရှင်။စကိုင်းတိုင်းကနီမြို့နယ်နကြီးကြီးဝါနီမှာရှိတဲ့ချင်းတွင်းမြစ်အတွင်းတောင်တင်နေတဲ့စစ်ကောင်စီတပ်ကအထက်ပိုင်းကိုပုံမဲ့လက်နက်ခဲယမ်းနဲ့ရဲခါတွေတင်လာတဲ့ရင်အုပ်စုကိုဒီဇင်ဘာလ24ရက်နေ့နဲ့25ရက်နေ့နှစ်ရက်ဆက်တိုက်မုံရွာခရိုင်ချင်းတွင်းအတက်ဖို့တရင်လေတရင်သုံးမုံရွာ Night King PDF ကနီအိုင်းစ်နဲ့ဒေသခံအဖွဲ့အစည်းတွေပူးပေါင်းပြီးလက်နက်လက်နက်တွေနဲ့တိုက်ခိုက်ခဲ့တယ်လို့ချင်းတွင်းအတက်ဖို့အဖွဲ့ကထုတ်ပြန်ပြောဆိုခဲ့ပါတယ်ရှင်။စစ်ကောင်စီရင်အုပ်စုမှထိခိုက်ဒေဆုံးတာတွေအများအပြားရှိနိုင်ပြီးတော့အရေးအတွက်ကတော့မသိရှိနိုင်ကြောင်းနဲ့တော်လိုင်းပူးပေါင်းတပ်တွေဘက်ကထိခိုက်တာမရှိဘဲနဲ့ပြန်လည်ဆုံနိုင်ခဲ့တယ်လို့ချင်းတွင်းအတက်ဖို့အဖွဲ့ကထုတ်ပြန်ကြမှာရေးသားဖော်ပြထားပါတယ်ရှင်။ကရင်ပြည်နယ်ကော့ဂရိတ်မြို့အမတ်တရက်ကွက်ချောင်းတောင်ရက်ကွက်မှာရှိတဲ့ concrete မြရီအာရှာလမ်းမရဲ့အနီးကရက်ကွက်မှာဖုံကြီးချောင်းဝင်းအတွင်းကိုဒီဇင်ဘာလ26ရက်နေ့မနက်7နာရီခွဲလောက်က drone ပုံကြောက်ရောက်ပောက်ကွဲခဲ့တဲ့အတွက်ကြောင့်ဥစဉ်၄ပါးနဲ့ចောင်းသားတစ်ယောက်ထိမှန်ခဲ့ပြီးဒဏ်ရာပြင်းထန်ခဲ့တဲ့ဥစဉ်တစ်ပါးကတော့ပြန်လည်တော်မူသွားပြီဖြစ်ပါတယ်ကျန်တဲ့ဒဏ်ရာရရှိသူတွေကိုတော့ concrete စီယုံကြီးကိုပို့ဆောင်ထားတယ်လို့လူမှုကွန်ရက်အသင်းတာဝန်ရှိသူကပြောပါတယ်။အဲ့ဒီဘုံနဲ့ပတ်သက်ပြီးတော့ဘဲဖွဲ့စည်းရဲ့ drone ဘုံဆိုတာကိုတော့ DBB ကတော့တရားအတည်မပြုနိုင်ပေမဲ့စစ်ကောင်စီရဲ့စကားခါစနစ်လက်အောက်ခံအမြောက်တပ်နဲ့ခလာရ69တရင်ကနေနေရောညပါလက်နက်ကြီးတွေနဲ့အဆက်မပြတ်ပစ်ခတ်နေတဲ့အချိန်မှာအခုလိုဖြစ်ပွားခဲ့တာလည်းဖြစ်ပါရဲ့ရှင်။ရှမ်းပြည်နယ်တောင်ပိုင်းစီစိုင်မြို့နယ်အခြေစိုက်စစ်ကောင်စီတပ်ခမရ424တရင်ကနေအာနာဖီဆန် CDM ပြုတ်လာတဲ့တက်ကြက်တယောက်လက်နက်နဲ့အတူကရင်နီအမျိုးသားကာကွယ်ရေးတပ် KMDF စီကိုဝင်ရောက်လာခဲ့တယ်လို့ KMDF တရင်စနစ်ကဒီဇင်ဘာလ26ရက်နေ့မှာထုတ်ပြန်ပါတယ်။တက်ကြက်ခွန်ပေတီဟာစစ်ကောင်စီတပ်ရဲ့ပြည်သူတွေပေါ်မတရားတဲ့အကြမ်းဖက်လုပ်ရပ်တွေကိုလှုံ့ဆော်နေတာကြောင့်ဒီဇင်ဘာလ19ရက်နေ့က G3 အမျိုးအစားတနက်တလန်းနဲ့အတူ CDM ပြုတ်လာတာဖြစ်ပြီး CDM တပ်သားကို KMDF တရင်စနစ်ကဂုံပြူစုငွေချင်းမြင်ပေးရခဲ့တယ်လို့ထုတ်ပြန်ချက်မှာဖော်ပြထားပါဗျ။ပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့ကလည်း Rigor အခြေစိုက်တက်ဖြစ်တဲ့စေတတာဆာယာတက်ကနေပြီးတော့တက်သားမောင်ငင်းချန်းခေါ်ဖိုးလာပြည့်ကိုပိုင်အမတ်တာဝင်းဘူး959935ဟာဆိုရင်ကရင်နီဒီမိုကရက်တစ်တပ်ဦးဖြစ်တဲ့ KTF ထံကိုခိုလုံခွင့်တောင်းခံပြီးတော့ CDM ပြုတ်လုပ်ခဲ့ပါသေးရဲ့ရှင်။
ရခိုင်မြနယ်မြောက်ဦးမြို့လေးမြို့ချောင်းမှာဆက်လီမှောက်ပြီးတော့စက်ကွက်နဲ့အရွယ်အမျိုးသမီးငယ်တူပျောက်ဆုံးနေတယ်လို့ဒေသခံတွေကအတည်ပြုပြောပါရယ်ပျောက်ဆုံးနေသူကမြောက်ဦးမြို့အလဲစည်းရက်ကွက်ကအသက်18နှစ်အရွယ်မတ်ဆိုးဆိုးဆန်းဖြစ်ပြီးတော့ဒီဇင်ဘာလ25ရက်နေ့မနက်9နာရီခွဲကလေးမြို့မြစ်ခွဲမြေရိပ်ကျွန်းအနီးမှာဆက်လီမှောက်စင်မှာပဲပျောက်ဆုံးနေပြီးတော့ဒီဇင်ဘာလ26ရက်နေ့မနေ့ကအချိန်ထိကိုသူမရဲ့အလောင်းကိုပြန်မရှာတွေ့သေးပဲနဲ့ဖြစ်နေတာပါမြို့မြသွားတဲ့ဆက်လီမှာအမျိုးသား3ဦးအမျိုးသမီး6ဦးလိုက်ပါလာပြီးတခြားသူတွေအသက်ရှင်မဲ့သူမတူတွေပျောက်ဆုံးနေရလဲဖြစ်ပါရဲ့ရှင်။စကိုင်းတိုင်းမြောင်မြို့နယ်တဲကကြေးရွာတွေထဲမှာလက်နက်ကြီးနဲ့ပစ်ခတ်ခံရလို့တင်းရှောင်ထွက်ပြေးကြတဲ့စစ်ရှောင်းတွေရှိရမှာဒီရက်ပိုင်းအတွင်းကိုလက်နက်ကြီးနဲ့ထပ်မံပစ်ခတ်နေတဲ့အတွက်ကြောင့်ထပ်ဆင့်စစ်ရှောင်းထွက်ပြေးနေကြတယ်လို့ကူညီပေးနေသူတွေစီကနေသိရပါဗျ။ဒီဇင်ဘာလ25ရက်နေ့ကစစ်ကောင်စီက66မမနဲ့ပစ်ခတ်ခဲ့တဲ့အတွက်တော်ရဲမှာစစ်ဆောင်နေရပြီးကုညီပေးအဖွဲ့တွေကစစ်ဆောင်တွေကိုတွားရောက်ထောက်ပံ့နေတဲ့အချိန်ထပ်မံပြစ်ခတ်ခဲ့တဲ့အတွက်ကြောင့်စစ်ဆောင်တွေလူစုခွဲပြီးတော့ထောက်ပံ့ပေးခဲ့ရတယ်လို့ကုညီပေးနေတဲ့အဖွဲ့တွေစီကနေသိရပါဗျ။ဒီဇင်ဘာလ25ရက်နေ့ကပြစ်ခတ်ခဲ့မှုကြောင့်စစ်ဆောင်1000ကျော်တော်ရဲကိုထွက်ပြေးတင်းဆောင်နေရပြီးစားရိတ်ခါအကူအညီတောင်းခံတဲ့အတွက်ကြောင့်အဖွဲ့တွေကတွားရောက်ကုညီရမှာ60မမနဲ့ထပ်မံပြစ်ခတ်ခဲ့တယ်လို့ဆိုပါတယ်ရှင်။တနင်္သာရီတိုင်းဘိမ်းမြို့နယ်မှာစစ်တပ်ကအာဏာသိမ်းပြီးတဲ့နောက်ပိုင်းပရဟိတနိုင်ကူညီမှုအသေးနေဟာရမုံငွေအခက်အခဲရှိနေပြီးရက်တီဖို့ခက်ခဲလာနေတယ်လို့ကူညီပေးနေသူတွေစီကနေသိရပါဗျ။အလူငွေနဲ့ရက်တီနေရပေမဲ့စီစည်းတွေကြီးမြင့်လာတဲ့အတွက်ကြောင့်အခြေအနေကိုကြည့်ပြီးတော့လုတ်ကင်နေရတယ်လို့ပြောပါဗျ။နိုင်ကူညီမှုအသင်းတွေဟာရမုံငွေအခက်အခဲရှိနေပေမဲ့အရေးတွတ်တော့ပို့ပြီးတော့များလာတယ်လို့ဒေသခံတွေစီကနေသိရပါဗျ။ဘိမ်းမြို့နယ်မှာနိုင်ကူညီမှုအသင်း60နီးပါးလောက်ရှိပြီးတော့အသင်းကြီးတွေကတော့10အသင်းလောက်ပဲရှိပြီးအများစုကအသင်းငယ်လေးတွေဖြစ်တယ်လို့ကူညီပေးနေသူတွေစီကနေသိရပါဗျ။ရှင်နောက်ထပ်ပြည်ပပုတ်ကုံပဲတစ်မျိုးဖြစ်တဲ့ပဲဒီစင်းစီကလည်းတရုတ်ပါဝင်ပြည်ပဝယ်လက်အဝယ်နေနေတဲ့အတွက်ကြောင့်ဈေးအေးနေပြီးတော့လက်တလုံးမှာ3တင်းဝင်တိတ်ကို13000ကနေပြီးတော့13000တွင်းမှာပဲရောင်းဝယ်ဖြစ်နေရလို့မန္တလေးကုန်စီတိုင်းဈေးကွက်အတွင်းကနေသိရပါတယ်ရှင်။မကွေးတိုင်းပေါင်းမြို့နယ်မှာဒီဇင်ဘာလ26ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီရဲ့စစ်ဆေးဂိတ်တစ်ခုတိုက်ခိုက်ခံခဲ့ရပြီးတဦးသေဆုံးပြီးတော့ထိခိုက်ဒဏ်ရာရသူတွေရှိနိုင်တယ်လို့ပေါ့တောင်ပိုင်းပျောက်ကြားတပ်ဖွဲ့ဖြစ်တဲ့ SPGF တပ်ဖွဲ့တစ်ကနေပြီးတော့သိရပါတယ်။ပေါင်းမြို့နယ်ကစစ်ကောင်စီရဲ့စစ်ဆေးဂိတ်တစ်ခုဖြစ်တဲ့အင်တွင်းမှုဂိန်းနားမှာမနေ့ကဒီဇင်ဘာလ26ရက်နေ့နေ့လယ်12နာရီလောက်မှာကျွန်တော်ဘက်ကမိုင်းထောင်တာအောင်သွားတဲ့အချိန်မှာစစ်ကောင်စီဘက်ကကင်းပုံးနဲ့တိုက်တိုက်ပြီးနိုင်ဝက်လောက်တော့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့ SPGF တပ်ခွဲတရဲ့ပြန်ကြားရေးတာဝန်ခံဘိုးမိုင်ခဲက DBB ကိုပြောပါရယ်ကြီးစံအင်အားမလုံလောက်တာကြောင့်ရဲဘော်တွေအထိခိုက်အကြဆုံးမရှိအောင်ပြန်လည်ဆုတ်ခွာခဲ့ကြတယ်လို့ဘိုးမိုင်ခဲကပြောပါရှင်တနင်္သာရီတိုင်းပလောမြို့နယ်ပလာမြို့ရဲစခန်းကိုဒေသခံပြည်သူ့ကာကွယ်ရေးတပ်တွေကဒီဇင်ဘာလ26ရက်နေ့ညနေပိုင်းကဝင်ရောက်ပစ်ခတ်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေစီကနေသိရပါဗျ။ပလာမြို့ရဲစခန်းရဲ့ကင်းတဲကိုဝင်ရောက်ပစ်ခတ်တာဖြစ်ပြီးတော့စိန်ခေါ်စာထွက်လာလို့အချိန်မရွေးဝင်ပစ်လို့ရတယ်လို့သတိပေးတဲ့အနေနဲ့ပစ်ခဲ့တာလို့ PDF ဗိတ်ခရိုင်တရင်တစ်သတင်းနဲ့ပြန်ကြားရေးတာဝန်ခံကပြောပါဗျ။ပြည်သူ့ကာကွယ်ရေးတပ်တွေကအထီးကိုင်းမရှိဘဲပြန်ဆုတ်လာခဲ့ပြီးစစ်ကောင်စီဘက်ကအထီးကိုင်းကိုတော့ DBB အနေနဲ့ကတော့အသေးစိတ်မသိရသေးပါဘူး။တနင်္သာရီတိုင်းပလောမြို့နယ်မှာရှိတဲ့ပလာရဲစခန်းကိုပြီးခဲ့တဲ့ဒီဇင်ဘာလ9ရက်နေ့နဲ့12ရက်နေ့တွင်မှလည်းဒေသခံပြည်သူ့ကာကွယ်ရေးတပ်တွေကဝင်ရောက်ပစ်ခတ်ခဲ့ပြီးတော့စစ်ကောင်စီဘက်က4ဦးကြာဆုံးခဲ့ပါသေးတယ်ရှင်။အင်ဒိုနီးရှားနိုင်ငံအာဂျေးပြည်နယ်ကမ်းခြေတနေရာမှာဒီဇင်ဘာလ26ရက်နေ့ညနေ9နာရီခွဲလောက်ကရွင်ဂျာဒုက္ခသည်185ဦးတင်ဆောင်လာတဲ့ဆက်လီတစင်ထပ်မံစိုက်ကပ်လာလို့ဒုက္ခသည်တွေကိုအင်ဒိုနီးရှားအာဏာပိုင်တွေကအရေးပေါ်စေကူးသားပေးနေတယ်လို့ကုလသမဂ္ဂဒုက္ခသည်အေဂျင်စီဖြစ်တဲ့ UNHCR သတင်းရသိရပါတယ်။အခုရောက်ရှိလာတဲ့ရွင်ဂျာဒုက္ခသည်တွေထဲမှာအမျိုးသား83ဦးအမျိုးသမီးအယောက်80နဲ့ကလေး32ဦးပါဝင်ပြီးတော့သူတို့အားလုံးနေပါကပိန်လီနေပြီးတော့တချို့တွေကတော့ရေတပ်ခန်းချမှုကိုပြင်းထန်စွာနဲ့ခံစားနေကြရတယ်လို့ဆိုပါတယ်။အဲဒီဆက်လေးဟာနိုဝင်ဘာလစတုတ္ထဘက်ကဘင်္ဂလားဒေ့ရှ်နိုင်ငံရွင်ဂျာဒုက္ခသည်စခန်းကနေထွက်လာခဲ့ကြတဲ့ဆက်လေး6စီးတဲကတစည်းဖြစ်ပြီးတော့သူတို့နဲ့မရှိမနှောင်းထွက်ခွာလာတဲ့ရွင်ဂျာ180လောက်ပါတဲ့ဆက်လေးတစည်းကတော့အစာရေစာပြတ်ငတ်ပြီးတော့ပင်လယ်မျောရင်းနဲ့ပဲနစ်မြုပ်သွားပြီလို့ယူဆရကြောင်း UNHCR သတင်းထုတ်ပြန်ထားတာဖြစ်ပါတယ်။အလားတူပဲပြီးခဲ့တဲ့ဒီဇင်ဘာလ25ရက်နေ့ကလည်းရွင်ဂျာ58ယောက်ပါတဲ့ဆက်လေးငယ်တစည်းကအင်ဒိုနီးရှားနိုင်ငံအာဂျေးဗီစာခရိုင်မှာရှိတဲ့
อินทราเปตราแกนเชโกแกนกัดลาเรด้วยจังดิษากันยัวตาริกะแก้เซทาเรลูตีอาบาเรပြီးကြတဲ့နိုဝင်ဘာလအတွင်းကလည်းရိုဟင်ဂျာ129တင်ဆောင်လာတဲ့ဆက်လေးနှစ်စီးဆက်ရောက်လာခဲ့ပြီးတော့အခုဆိုရင်တော့အင်ဒိုနီးရှားကကယ်တင်ထားတာဆက်လေး4စီးရှိသွားပြီဖြစ်ပါရဲ့ရှင်စကိုင်းတိုင်းရှင်မာပင်ခိုင်ဆလင်းကြီးမြို့ပေါ်ကစစ်ကောင်စီလက်အောက်ခံရုံးဌာနတွေနဲ့ကျန်းခိုင်ပါတီရုံးကိုဒေသခံပြည်သူကာကွယ်အဖွဲ့တွေကဒီဇင်ဘာလ26ရက်နေ့ညနေပိုင်းကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ဒေသခံပြည်သူကာကွယ်ခေါင်းဆောင်တွေစီကနေသိရပါဗျ။ဆလင်းကြီးမြို့ပေါ်ကိုပစ်ခတ်တိုက်ခိုက်တာဟာလက်ရှိချိန်နဲ့ဆိုရင်တော့7ချိန်အထိရှိနေပြီဖြစ်တယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။အဲ့ဒီတိုက်ခိုက်မှုကိုတော့ဓာမဆိုင်တပ်မတော် DMSA ရှင်မာပင်ခိုင်တရင်28တက်ခွဲနှစ်တက်ခွဲ3တက်ခွဲ4တက်ခွဲ5တို့ပူးပေါင်းတိုက်ခိုက်ခဲ့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်မကွေးတိုင်းစောမြို့နယ်ညောင်ကန်ရွာကိုမနေ့ကနေ့လယ်ပိုင်းမှာစစ်ကောင်စီတပ်ကဂျက်တိုက်လေယာဉ်နဲ့ပစ်ခတ်တိုက်ခိုက်ခဲ့တဲ့အတွက်ကြောင့်ရွာသား၄ယောက်သေဆုံးပြီးတော့6ယောက်ဒဏ်ရာရရှိခဲ့တယ်လို့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေစီကနေသိရပါတယ်နေ့လယ်2နာရီလောက်မှာတိုက်ပွဲဖြစ်တာမရှိဘဲနဲ့ဂျက်တိုက်လေယာဉ် A5 မျိုးစားနဲ့လာရောက်ပစ်ခတ်တိုက်ခိုက်ခဲ့တာလို့ဆိုပါတယ်ရွာသားအမျိုးသား3ယောက်နဲ့အမျိုးသမီး1ယောက်သေဆုံးပြီး6ယောက်ဒဏ်ရာရရှိခဲ့တယ်လို့သိရပါဗျ။ PDF အစည်းအဝေးရှိတဲ့အထင်နဲ့လာပစ်တာဖြစ်မယ်လို့ PDF ဖွဲ့ဝင်တူကပြောပါဗျ။ဒီပစ်ခတ်ခံရမှုမှာပြည်သူတွေရဲ့နေအိမ်၅လုံးထိမှန်ပျက်စီးပြီးတော့နွားတကောင်လည်းဒဏ်ရာရရှိသွားခဲ့တယ်လို့သူကပြောကြားခဲ့ပါတယ်ရှင်။စစ်ကောင်စီကဖမ်းဆီးထောင်ဒဏ်ချမှတ်ထားတဲ့ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူမှာဘဲဘက်မျက်စိတိမ်ဆွဲနေတဲ့အတွက်ကြောင့်အမြင်အာရုံတွေမမြင်ရတော့တာကြောင့်စေကူတော်မူခံယူဖို့ဝန်ကြီးချုပ်ကိုယ်တိုင်စစ်တွေအချင်းထောင်အာဏာပိုင်နေထမ်းမှာတောင်းဆိုထားပေမဲ့လည်းစေကူတော်ခွင့်မရသေးဘူးလို့မိသားစုဝင်တို့ကပြောပါရယ်။ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူမှာတာဝန်ထမ်းဆောင်နေတဲ့2018ခုနှစ်ကလေးကတိမ်ဆွဲတဲ့ရောဂါဖြစ်နေတာဖြစ်ပြီးတော့အလုံးမအားတဲ့အတွက်ကြောင့်ခွဲစိတ်ကူတော်မူတွေမပြုတ်လုခဲ့ရဘူးလို့မိသားစုဝင်ကပြောပါရယ်။ရခိုင်ပြည်နယ်ဝန်ကြီးချုပ်ဦးညီပူဟာစစ်တပ်ကအာဏာသိမ်းပြီးကလေးကဖမ်းဆီးခံလိုက်ရပြီးစစ်ကောင်စီကနိုင်ငံတော်ကြီးညိုပြက်စင်မှု900ကကြီးနဲ့ထောင်ဒဏ်2နှစ်အရီလိုက်ဆောင်မှုတက်ဖြဲဥပဒေပုံမှန်55နဲ့အမှုသုံးမှုအတွက်ကိုထောင်ဒဏ်6နှစ်နဲ့ရွေးကောက်ဝယ်ဆိုင်ရာဥပဒေတွေကိုချိုးဖောက်မှုလို့ဆွဆွဲပြီးရာသီကြီးပုံမှန် 130 ကကြီးနဲ့ထောင်ဒဏ်2နှစ်ချမှတ်ခံခဲ့ရတာဖြစ်ပါရှင်။မလမြိုင်ရေးမြို့အခြေစိုက်ခမရ997တက်ကကင်းလဲနေတဲ့စကားကိုရေးဘလူးအဖွဲ့ကဒီဇင်ဘာလ29ရက်နေ့ဒီကနေ့မနေ့8နာရီခန့်ကပြစ်ခတ်တိုက်ခိုက်ခဲ့ပြီးတော့စစ်ကားပေါ်မှာပါလာတဲ့စစ်သားတို့အသေဆုံးသွားတယ်လို့ရေးမြို့ကာကွယ်တပ်ဖွဲ့ရေးဘလူးအဖွဲ့ခေါင်းဆောင်ကအတည်ပြုပြောဆိုပါရယ်ရေးဘလူးအဖွဲ့အနေနဲ့မွန်ပြည်နယ်မှာတိုက်ပွဲမစ်ရှင်တွေကိုဇက်တိုက်ဆိုသလိုဖော်ဆောင်ပြီးရေးမြို့အတွက်ကိုတိထက်ပူကောင်းတဲ့မစ်ရှင်တွေထပ်မံလှုပ်ဆောင်သွားမယ်လို့လည်းထပ်မံပြောပါရယ်ရေးဘလူးအဖွဲ့အနေနဲ့ဒီဇင်ဘာလ26ရက်နေ့ရေးမြို့အခြေစိုက်အမတ316လိုင်းကန်းကို40မမနဲ့ပြစ်ခတ်ခဲ့ရမှာစစ်ကောင်စီတပ်ဖွဲ့ဝင်အများအပြားထိခိုက်ခဲ့ပြီးတော့ဒီဇင်ဘာလ20ရက်နေ့ကလည်းတရင်986ထဲကစစ်ကောင်စီတပ်ဖွဲ့ဝင်တွေကို RPG နဲ့ပြစ်ခတ်တိုက်ခိုက်ခဲ့ပါသေးရဲ့ရှင်မကွေးတိုင်းရေကျူးမြို့နယ်မှာစားတောက်ဆိုင်2ဆိုင်ပါဝင်ကျေးဝါ12ရွာကအင်ဂျီ162လုံးကိုစစ်ကောင်စီတပ်သားတွေနဲ့ဖြူစောထီတွေကမိရှို့ဖျက်ဆီးခဲ့တယ်လို့ရေစကျူးမြို့နယ်ပါဖားကဒီဇင်ဘာလ29ရက်နေ့မှာထုတ်ပြန်ပါတယ်ရဲစကြိုမြို့နယ်အတွင်းမှာနိုဝင်ဘာလနဲ့ဒီဇင်ဘာလတရက်နေ့ကနေပြီးတော့26ရက်အတွင်းမှာပဲစစ်ကောင်စီတပ်သားရဲနဲ့ပြူစောထီတွေပူးပေါင်းပြီးတော့ပခောက်ကူမန္တလေးကားလန်းအောင်မိုးလန်းခွဲစားတောက်ဆိုင်ကြီးနှစ်ဆိုင်ပါဝင်ကြီးဝါပေါင်း12ရွာကအင်ဂျီပေါင်း162လုံးကိုမိရှို့ဖျက်ဆီးခဲ့ကြတယ်လို့ရဲစကြိုပအဖရဲ့ပြန်ကြားရေးတာဝန်ခံကပြောပါရယ်မိရှို့ဖျက်ဆီးခံခဲ့ရတဲ့နေရာတွေကတော့အောင်မိုးလန်းစုံစင်ကြီးရွာမြေစွန်းတော်မလကာချန်ရွာထောင်ဆက်သွာကုန်းရင်ငါးမြာကြီးပြီးပအနောက်ရွာပိတ်သိမ်းကက်တစ်ခေါက်စိတ်သန်းပင်ချောင်းနဲ့ရွာသာအေးရွာတို့ဖြစ်ပြီးတော့အဲ့ဒီထဲမှာပြီးပအနောက်ရွာကတော့အင်ဂျီ94လုံးမီးလောင်ကျွမ်းခဲ့ပြီးအများဆုံးမီးလောင်ဆုံးရှုံးခဲ့တာဖြစ်တယ်လို့ဆိုထားပါတယ်ရှင်ရန်ကုန်မြို့လမ်းမတော်မြို့နယ်စင်အိုဒန်းစိတ်ကဲအမှတ်1ဘော်ဒရာအနီးမှာဒီဇင်ဘာလ25ရက်နေ့နေ့လယ်ပိုင်းကအမျိုးသားတဦးရဲ့အလောင်းကိုတွေ့ရှိခဲ့တယ်လို့စိတ်ကဲအနီးနေထိုင်သူတွေစီကနေသိရပါတယ်စီအိုရန်စိတ်ကံအမှတ်1ဘော်ဒရာမှာအလုတ်လုတ်ကင်နေတဲ့အသက်40ကျော်အရွယ်အမျိုးသားတဦးဒီဇင်ဘာလ21ရက်နေ့ကရေထဲပြုတ်ကျခဲ့တာဖြစ်ပြီးတော့တမန်နေ့မနေ့ကမှပြန်လည်တွေ့ရှိခဲ့တာလို့စိတ်ကံအနီးနေထိုင်သူတဦးက DBB ကိုပြောပါရယ်အလောင်းကိုတော့ရန်ကုန်စည်ယုံကြီးကိုပို့ဆောင်လိုက်တယ်လို့သိရပါရယ်ရှင်